từng bước để của mà cha làm từng bước để cho nó lộ cho ta cao là đủ nó ta từng bước để sửa sức khỏe là ta cao mẹ thì mình sẽ cho là đủ ít mà thì còn nhiều là cứ như lúc cho cha tôi sử dụng mà ta cao mẹ của mình thì là đủ thì ta sẽ cái gì tôi nói từng bước này để ra đi đi vào mà đi đi thì cho nó cứ như vậy đó Christian số này อย่างเนี่ยคริสเตียนดีคริสเตียนบาลาสุโลมาพอบอกแค่นั้นใช่ป่ะเอ้อ
of the animal. But who are strong? Than Swana. Say that. Kanda. Minion. Oh, you're slow. Than Swamu. You want to be quite a dear. Ah, Kare. He who yare. He yare. Than Swane. Say that. Oh, no. Chosen out of there. No. Any better. Sad of his side. My side. You know. You need to kind of say, Minion. Oh, slow. Than Swamu. A job is for teasing the attention of my Ario Diari, Sapiens Diari, Ami Diari, Okanao, Saint Dato, Kun Ari Kare, exhausted or not Kare, your Aroma, Kun Kamiroma, Nivara, Chipa, a young Red Bull, 5 hours energy drink, Tabia, the Yaki, a young Hagari, Tari, Sapia, Adiari, Ashina, Lukin Yak, Kamone, ဒီနေ့ဘာမှမလုပ်ရဘူးလေအဲ့တော့တရားခင်ရုံကြီးတဲ့ပါးရဲ့ကြီးရာကြီးနိုင်ရင်တောင်းတောင်းပြင်းပြင်းခိုင်ခိုင်မာမာနဲ့ခါရဲဆွာအပ်ဤဝါရဲ့ဟာနဲ့အာအာဒီလာကြတော့ကျွဲပင်းနေတော့ဒူးများတဲ့လက်များတဲ့လမ်းလာရအမိလာရှိတယ်အဲ့တော့ကျွန်တော်တို့ကြီးနိုင်လို့ရှိရင်ကျွန်တော်တို့ဟာတကယ်ပဲအန်ဆွမ်းတော့ခွန်အားနဲ့ဤဝါရဲ့တော့ စိတ်ဓာတ်ကြီးဂျာဓမ္မနိမာလူပြက်တရားပြက်တယ်လောကကြီးမှာကြားနေတာကစိတ်ဓာတ်တက်နေတာကိုယ်ဘင်းလို့နော်အဲ့တော့မော်ရယ်လို့ခေါ်တယ်လူတွေရဲ့စိတ်ဓာတ်တွေဟာအခြေအနေအကြောင်းမျိုးကြောင့်ကြားနေတာရှိတယ်အဲ့တော့ဒီနေ့ဘုရားကယုံကြည်သူတွေကိုအဲ့ဒီလူတွေနဲ့ရောပြီးတော့မှသူတို့ရှင်ရတယ်ပြီးတော့မှယောဂါတွေကကျွန်တော်တို့ရှင်ကိုကူးလာပြီးတော့မှကျွန်တော်တို့လည်းဟိုခန္ဓာပိုင်း စိတ်ပြင်းပြင်းပိုင်းမှာအင်အားတွေရဲ့ညော့နေပြီးတော့အသက်ရှင်ဖို့ကြားနေတယ်။ဒီလိုရှိတယ်။အဲ့ပုံကူပြန်ပြီးတော့ကြည့်ပေါ့။ဘာလို့လဲ။တန်ဆွမ်းတယ်။တန်ဆွမ်းတယ်ဘာလဲကျွေးနေတယ်။ကြားပါနေတဲ့ကျွေးနေတာ။ဒါတော့ကြမ်းကြက်တစ်ချက်ဖတ်ပြ။ဒီကြမ်းကြက်ကိုကျွန်တော်ဂျာနာဖတ်ပြတယ်။ဘာကြောင့်လဲဆိုတော့ဂျာနာကျွန်တော်တို့ကိုအတိုင်းတာတစ်ခုနေတယ်ကျွန်တော်တို့ကို
ဒါတော့ကျမတို့ပြေးတာပဲ။အဲ
อายุตายอดตาดูสวยแก่กันยอดตาเนี่ยบางทีเลยสุดท้ายที่ผมขัดเนี่ยก็คือบาลูเลยปีเลยโอเคปีเลยปีหมดเนาะปีเลยปีจะพูดเลยไอ้เนี่ย change กันแล้วบาลูเลย resist ตัวเจ้ารู้ว่าสารานุตุ้งนามาปีละเจ้าอยู่ปีละพี่เนี่ยไอ้เจ้าพี่นี่ยากที่จะรู้ระดับที่ล็อกสว่างตั้งสว่างเลยมีบุตรบุตรมีจอมาบุอายุนี้Lord is my strength. I can do all things through Christ who strengthens me. အဲ့တော့ဘောကတော့ strength ကတော့အားရှိတာအခုသူကတော့ဗာလဲဆိုရှင်တဲ့နော်ကြက်ကဲလို့ခိုင်မာတောက်တင်းတော့အသက်တာဖြစ်တယ် First Peter 2:5 မှာကျမ်းစာဘာလို့ဆို We are the living stone ညာပြာကျွန်တော်တို့ဟာအသက်ရှိတဲ့ကြောက်တင်ဖြစ်တယ်နော်ကျွန်တော်တို့ဟာအသက်ရှိနေတဲ့ကြောက်တင်ဖြစ်တယ်အဲ့တော့ကြောက်ဟာมาเลยคายมาเลยตะเกียวซ่อเลยถ้าอย่างงูเอ็นเอวซ่อได้ครับมาเลยอมาคันฟาวเดชั่นสโตรี่อมาคันจับดิออกชาอัจฉิกันจับเดี๋ยวซ่อไปมาทําดิจปันเนี่ยไฮเวย์เนี่ยน้ํามาเลยโอ้ชอบนี่ล่ะเนี่ยเอ้อตัวละนี่ล่ะมันจะจปันเนี่ยกาลานี่ล่ะชอบหมดเลยออกมาบาเนี่ยဟာလေမူဆေမှာဘောတကားလားနေပေါ့လို့တော့တေလုတ်ပြာတွေကတော့မှတင်တာလားတွေးတယ်တယောက်ကဘာပြောလဲဆိုရင်ကျွန်တော်ကကွန်ကရစ်နဲ့အောက်မှာဖောင်ဒေးရှင်းချစ်ပြချာပြီးတော့မှအဲ့ဒီပုံမှာကြောက်ခင်းပြီးတော့မှကတ်ပြရတာဖြစ်တယ်အဲ့လိုကောင်းတယ်ဒါပေမဲ့ပတ်စံလည်းအများကြီးတုံးတယ်ကျွန်တော်ကအဲ့လောက်မရဘူးတိုင်းပြပေါ့ချောင်းပါဘို့လို့မလားအဲ့တော့တပြေလောက်ရှိတဲ့ဖောင်ဒေးရှင်းရဲ့အပေါ်မှာကတ်ပြခင်းပြီးတော့မှအဲ့ဒီကောင်ကြီးကိုကျွန်တော်ပြေးလိုက်ပြေးလိုက်တဲ့အတွက်လည်းနားရောပြေးကောင်းလာ။ဟိုတယောက်ကြီးမူဆရာရဲ့ကျွန်တော်တို့ကျေကောင်ဘက်ကိုသွားပြီးတော့ Oh my 40လောက်ဝင်တဲ့ဟာတယောက်ကြီးတန်းတရာကောင်းမှာကောင်းဘာကြောင့်လဲခုနပြောထားတဲ့ foundation ရတော့ပြေးတယ်ရှစ်ပြီးချတော့ထားဂျပန်ကတော့ဘာနဲ့ foundation ချလဲဆိုရင်တဲ့မော်တော်ကားတွေကားကြီးကြီးပို့လိုက်တဲ့အခါမှာအဲ့ဒီမော်တော်ကားကိုသူကဘေးရှစ်ဖက်တော့ press လုပ်လိုက်press လုပ်တော့မှာတပိပတ်လေ solid အလုံးကြီးဖြစ်သွားတာ။ဒါတင်ရအဲ့ဒီ solid အလုံးကြီးထားတဲ့ highway မှာ foundation ဖြစ်နေချတော့ဒီဆောက်တဲ့ဂျပန်နိုင်ငံကငြိမ်ပြီးတော့မှာဘာကြောင့်လဲတော့ကခိုင်မာတောက်နေတဲ့အခြေခံရှိမှာ။ပင်ဒီလူကသူ့နာမည်ကကြောက်တယ်။ကျွန်တော်မကြောက်တာပြောတယ်။ပင်ဒီနဲ့ကြောက်တာရိုက်ရိုက်နဲ့ကြောက်နေကြောက်တော့ဘာမှငန်းလာတယ်ကြောက်ကြောက်ပါလေကြောက်ရဲ့ညံ့ရဲ့ကြောက်ပါလေကြောက်ဒီရဲ့ကြောက်ဘာလဲဘုရားပြန်ကျွန်တော်တို့ရက်တင်းတဲ့ကြောက်ခိုင်ခန့်တယ်အဲ့ဒီအပေါ်မှာသူများတွေကလာပြီးတော့မှအမှုသဟဲလို့လို့ရတယ်ဒီခေါ်လို့ရတယ်အသက်တာဖြစ်လို့ခရစ်တော်ဟာကျွန်တော်ရဲ့ကြောက်ကျွန်တော်အသင်းတော်ရဲ့ဆောင်းဆုံးကဤကြောက်ပေါ်မှာငါအသင်းတော်ကြီးနေခိုင်ပါတဲ့ခရစ်တော်ရဲ့အပေါ်မှာဒီတဲ့ကြောက်ဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ကျမ်းမြတ်အဖက်ခံဒီကုန်းအငယ်ဆက်ခုနဲ့ဒီကျမ်းမြတ်ဒီချက်ကိုတို့ဖတ်ကြည့်အောင်အဖက်ခံဒီကုန်းအငယ်ဆက်ခုနဲ့မှာဘာပြောလဲဆိုရှင်အငယ်ဆက်ချပါလို့စူတောင်းတော့အချက်ဖူကားတဲ့ရှင်ဘောကစူတောင်းတယ်မိညောအားဖြင့်သင်တို့အသွင်းလူတို့တဲ့ခွန်အားနဲ့အငယ်များပြည့်နေကျွန်တော်ကပြောတယ်ကျွန်တော်တို့အသွင်းလူကခွန်အားနဲ့ငယ်များပြည့်၍strong ပြလေ။ယုံကြည်ခြင်းအားဖြင့်ဖြစ်တော်သည်သင်တို့စိတ်နှလုံး၌ကျင်းဝတ်တော်မူသည်ကားလေ။ဘုံတော်ကျွယ်ဝပြည့်စုံခြင်းနှင့်ဤတဲ့ဤတော်စွာသင်တို့အားပေးသနာတော်မူ၏မေတ္တာ၌စိတ်ပျိုးခြင်းတိုင်းမြေလဲကြခြင်းရှိသဖြင့်အင်္ဂလိပ်မှာတော့ rooted
and grounded in love. ကျွန်တော်အခြေပြုရမယ့်အရာဟာမေတ္တာပဲ။ဘုရားသခင်က God is love. အဲ့ဒီမှာ rooted ဆိုတာဘာဖြစ်လဲ။အမစ်ဆွဲတာ။ရှင်းတန်တာပြောတာ။ grounded ဆိုတာကအခြေခံအုပ်ရဲ့ဒီမှာတော့တက်မယ်ပေါ့နော်။သို့တော့ကျွန်တော်ကဘုရားသခင်၌ rooted and grounded life ဖြစ်ဖို့ဘုရားသခင်ကလိုရှိပါတယ်။ဒါကြောင့်မို့စာမန်တိမှာဘာပြောလဲဆိုရှင်တဲ့။လေတိုင်းနဲ့လွင့်တော့ဘာဖြစ်လဲ။ခွဲနဲ့အဲ့ဒီစောနဲ့ဖြစ်တဲ့လူတွေဟာဗာတဲ့လူတွေလေတိုင်းနဲ့လွင့်တယ်။ဘုဘက်ကလေတိုင်းရင်ဘုဘက်ကလွင့်။ဒီဘက်ကလေတိုင်းရင်ဒီဘက်ကလွင့်။နော်။အချို့ကလေ go with the flow ။ဟာအချို့ကကြည့်လို့ music ကြီးကြတာပေါ့။အချို့ကတော့လေညှောလိုက်ရေစုံလိုက်။နော်ဖျားပြန်ဒီနေ့ကျွန်တော်တို့ရေစုံ။အဲ့တော့ငါများတဲ့လူကပါပြောတယ်။တည်တဲ့ငါပဲရေစုံနဲ့ပြောရတာလေ။ရှင်တဲ့ငါဆယ်မလို့ပါတော့မလို့။အကုန်ရေစံကိုဆံပြီးတော့တဲ့။ဒီနေ့ဖျားခင်အကျိုးတို့ကိုလေတိုက်လေလွင့်သွားတဲ့ခွဲလို့ဖြစ်စီနေဘူးလေ။အိဖက်ခံပြီးလေငယ်ဆက်လေးပါ။အော်ပါကလေမျိုးမျိုးတိုက်နေတဲ့ဖယုံဖယဲလွင့်သွားတော့သူငယ်မဟုတ်တဲ့။ဆာလန်တိမကခွဲသာအိမ်ဖက်ခံပြီးလေးဆက်နေပါတော့သူငယ်ဒီနေ့အသက်ပါကြီးတဲ့ကျွန်တော်တို့ခလေးမဲ့နှုတ်ပဲတောက်နေတဲ့ခရိယာတွေကအများကြီးရှိတယ်အဲ့ဒီနှုတ်ပဲတောက်တဲ့ခရိယာတွေကဟိုဆရာပြောရင်ဟိုဆရာတော့လိုက်ဒီဆရာလိုက်ဒီဆရာတော့လိုက်တော့ပါဩဝါဒတွေအမျိုးမျိုးရဲ့တိုက်ခတ်မှုကားတွေပါတဲ့နောက်ကာလမှာပါသွားတယ်တကယ်ပဲနားလေတဲ့လူကဆရာတွေကတိမောတရားပါပြောတယ်ပမာတရားကိုမှန်ကန်သောပိုင်းခြားရတော့မယ်တေလို့ရမယ်ကြားလာပြန်โอเคမင်းကလည်းကမသိပဲနဲ့ဟိုကကောင်းလို့ဒီကကောင်းလို့ဆိုတော့မင်းလည်း qualify လုပ်ဖြစ်ဘူးလေအဲ့တော့ကျွန်တော်တို့အသင်းသူတင်သားတွေဟာဩဝါဒတွေအမျိုးမျိုးတိုက်ပြီးတော့ POP ရဲ့ဖြစ်သွားတဲ့လူငယ်လူဖြစ်ပါလေ James chapter 1 6 man လေခတ်နဲ့ပုတ်ရှာတာတော့ပြိုင်လို့နဲ့တွေ့တယ်အဲ့ဒီလူကလူလဲဆိုတော့စုတောင်းပြောပါရမရပါမလားဆိုတော့မှတန်လျောက်ဝင်နေမှာအဲ့ဒါ flying နဲ့လှုပ်ရှားဗုဒ္ဓရည်ဘုရားကကျွန်တော် solid ဖြစ်စေဘယ်မှဖြစ်စေသူငယ်လို့ဖြစ်စေ flying လို့မလှုပ်ရှားလို့စာမန်လေးတွေနဲ့ငါ့ဘုရဲ့နည်းနည်းတော့တဲ့ရှုံုံပြင်းမှဆင်လို့ပြီတဲ့ငါချင်ဘူးကြောက်တော့မှတင်နေတယ်တန်းလာပြောအဲ့တော့ sinking sand ပေါ့အာတခါလေးတုံးလေးမြေလေးရုပ်လေးအမားကမရှိတော့အောက်ကလူကချက်ချက်လုံးမှာအိုးကျွန်တော်တို့ခုနတော့တဲ့ဝက်တွေရဲ့ဓာတ်တွေမှာမြုပ်သွားအန္တရာယ်ရှိတယ်ဒါပေမဲ့ဘုရားကအဲ့လိုအဖြစ်မခံကျွန်တော်တို့ဆွဲတင်ပြီးတော့မှဘယ်ပေါ်မှာတင်ပေးလိုက်လဲနားရဲ့ချီကိုချောက်ပေါ်မှာ solid ခိုင်မာတဲ့အပေါ်မှာအချို့ဒီနိုင်ငံမှာပြောတာ hit the border ဟာငါတော့တော့ဖြစ်လာအဆုံးရောက်ပါလေဒီနေ့ခက်ကြရမရှိတော့အပေါ်တက်ဖို့ရရှိပြောကြအဲ့တော့ဒီနေ့ခရိယာများယုံကြည်မှုများတော့ဟာတဲ့တကယ် solid ဖြစ်ဖို့ပါလေဘုရားသခင်သူ့ကပတ်တော်မှာခုန grounded and rooted အခြေပြုပြီးတော့မှအသက်ရှင်ဖို့ဘုရားသခင်ကကျွန်တော်တို့ပြောလို့ရှိတယ်အဲ့ဘာတရှိတယ်လို့ဆိုရတော့အခြားဒီရာရှိရှိတဲလို့အခြားသောအရာတွေကအာလုံးသေးနေတယ်ဆာမန်ကနေခရစ်တော်ကအဆုံးမှာကိုပါတော်ရဲ့ဆိုရင်ကြောက်ပေါ်မှာဆောက်တော်သူကြီးတဲ့ပညာရှိတော်သူနဲ့တည်းတဲ့ကြောက်ပေါ်မှာဆောက်တဲ့သူတော်ပါလဲဆိုရင်တရားတော်ကိုကြားပြီးတော့မှလိုက်လျှောက်အသက်ရှင်နေတယ်အဲ့ဒါဆိုရင်သူ့ရဲ့အသက်က on the solid ground ကြောက်ပေါ်မှာအင်းဆောက်တယ်မိုးရွာတယ်လေတိုက်တယ်ရေစီးတယ်မပြိုဘူးအကြောင်းဒီနေ့ဒါမတေသူတို့ဟာတန်ဆွားတဲ့ပုံအားရှိတဲ့ခရိယာတွေဖြစ်ဖို့ဒုတိယတော့ကျွန်တော်တို့အသက်တာ solid solid ဆိုတာဥပမာစေနာဆောင်ဝတ်ကြည့်တယ် mess တရားရအဲ့ဒါ solid ရှိစေအဲ့ဒါ solid ဖြစ်ပြီးပြီးတော့ 100% ကျွန်တော်တို့ခိုင်မာတဲ့ခရိယာဖြစ်ဖို့ကျွန်တော်မကြမ်းမှပြောတယ်ကျွန်တော်တို့ဘုမာဒီရေးစိမ်မှာ
လွတ်လပ်ရေးပြင်းပြီးဒီကံဤကရှိမြင့်သာမှာကျွန်တော်တို့လည်းဝဲစီကြည့်ဖို့အားဝါတာဝဲတော့မကြည့်ပါဘူးဝဲစီရှောက်ဟောဝဲစီမှာဒီပြစားတော့စားလိုက်ဘုံဒီဦးတော်ဒီပါမင်းနဲ့ကိလာစားတဲ့အားပါကျွန်တော်တို့ကကိုးရောက်တဲ့အပြည့်အစုံနဲ့အားကြော်ကြာရောဘုံထောင်းထောင်းနဲ့အဲ့မှာကျွန်တော်တို့ကလည်းအယုတ်ကြီးလို့ရှိတယ်ပြစ်တိုင်းတော့ရုပ်တဲ့တော့ဘာလို့ပြောကြဘလို့ပြည့်ပြည့်ဒီပါပြီးပါဖြစ်နေခေါင်းတော်လေးမပန်လေးကျမလည်းတော့မဆိုင်လာဒီကောဘလို့ပြည့်ပြည့်ဘာလို့ဖြစ်လဲဆိုတော့ကျမအဖေကြီးကိုလည်းခိုင်းလို့ဘာလို့လဲဆိုတော့ကျမအဲ့အယုတ်စားနေခွာကြည့်လားသူကခါရဲဘီလက်လေးအိတ်လေးစက်ကူလေးနဲ့သူကပတ်ထားတာကွာကွာကွာချိန်တော့မှဘာဖြစ်လဲဆိုတော့အောက်မှာဘေ့စ်မှာသူကရှုပ်လို့ထက်တာရှုပ်လို့ပါတော့ပတ်ထားအဲ့ဒီမေလာစီမှုရဲ့အကျိုးကျေးဇူးကတော့ကျွန်မရိုက်ခံကြည့်တာပါเนาะမိဘလူတော့ကပတ်စံကိုခံလို့နေရာပါလို့အယုတ်ကိုဖြတ်စီရတယ်ပေါ့နော်ကျွန်တော်ကစူးစမ်းတာတော့ပညာရှင်လို့လားသဘောပေါက်အခြေခံ foundation ကကျန်တာကမှတ်ချင်းပို့ရ how firm is your foundation ကျွန်တော်ရဲ့အခြေခံဘလောက်ခံကြတယ်ရှိတယ်ကျွန်တော်သားသမီးတွေအခြေခံခံကြလို့ရှိရင်ခက်ခဲမှုတွေတွေ့ရင်စူးစမ်းလို့ဂျပန်မှာကိုရီးယားမှာဒီနိုင်ငံမှာတော့ကျွန်တော်တနေ့ပြောဦးတယ်တိုင်းမဲ့ဒီပြီးခဲ့တဲ့နှစ်ပတ်က one day one day ဆိုကျွန်တော်ကအားသေးအောင်မဟုတ်ဘူးတဲ့အမေရိကန်စစ်သားတွေကတရက်မှာတရာဝတ်ကိုလူ suicide လုပ်နေကြတယ်တနေ့မှာ365ရောက်အားကြောင့်ပြဿနာတွေရှိတယ်သူတို့ depressed ဖြစ်တာတွေရှိတယ်သူတို့ sick ထိခိုက်တာတွေရှိတယ်အဲ့ဒီကအဲ့မှာမိန်းမနဲ့ကလေး၃ယောက်နဲ့ယောက်ျားအသက်တော်ကြီးနေ50သူပဲ suicide ပွားတယ်ကြည့်လို့ဟာပြောနေတာ strong ဖြစ် character strong ဖြစ်ခက်ခဲနေလို့ခန္ဓာသာသာပါပါနဲ့စောနေချင်းနဲ့မကုလနိုင်တဲ့အခါအလွယ်လူဖြေရှင်းသွားတယ်အလွယ်လူဖြေရှင်းသွားတာကြာခဲ့တဲ့မိသားစုဒုက္ခအကြီးကျယ်တော့ကြာနေတယ်မိကတော့သားသမီးတန်ဆွားနေခုနခံရမှုတရားတစ်ခေတ်ကကျွန်တော်တို့အလိုတော်ရှိပါမယ်တတိယနဲ့နောက်ဆုံး step first ဒီကြောင့်ကျွန်တော်ပြီးခဲ့တဲ့ကုရောနေရတရားဟောခဲ့ပြီနော်အစိုးရအဒီကိုယာလီကံခံဒီနှစ်အငယ်အစဲပါတည်ဒီတောင်တစ္ဆာဆောင်တော့ယာလီကံတော့အဲ့တော့တော်ပြီအသေးပါမှာအဲ့ဒီအောက်မှာဒီအချက်လေးချက်ပြောအောင်တည်ဒီကြရတော့တည်ဒီကြရပြောရဲโอเคအဲ့ဒီအောက်မှာပါတဲ့အချက်လေးချက်နံပါတ်1ကပါလို့ faithful လေ faithful ဆိုတာတစ္ဆာရှိတာတစ္ဆာဆောက်ဒါကစကင်တူဒီတူတူကကျွန်တော်တို့ဘာဒီမှာကမ်ပတ်စ်ကိုစိတ်ခွဲရဲသူရဲ့မော်ဒူနော်အင်္ဂလိပ်ကတော့ E3 ကတော့ F A T Fact လို့ခေါ်တယ်။ဒါပြင်ရဲ့အမှုတော်ကိုစောင့်နေတာအရေးကြီးတော့ဘူးရှာ F A T F A T ဆိုပါ Fact ဆိုပါဘဝတုတ်တုတ်လေးပေါ့နော်။ဒါပြင်အမှုတော်ကဘဝတုတ်တုတ်လေးရှာပြီးတော့ရေးရဖြစ်ဟုတ်ဘူးတဲ့F က faithful တစ္ဆာရှိတယ်ဒါကဆိုလာလောကဆိုလောကတာဝန်ကြီးကျင့်သူမှာဒါဆောင်တယ်ဘလောက်အခက်ခဲပြဿနာရှိရှိအဲကြောင့်ကျွန်တော်တို့ကလင်မယားတွေ faithful and do that တရားတော်ပြတည်တယ်တစ္ဆာရှိရတယ်အဲကြောင့်ဂရိတစ္ဆာပြည့်ရပါပြည့်တယ်ကောင်းပြီဖြစ်စေဘာပါလဲဆိုလို့ဖြစ်စေ okay ကျွန်တော်တို့ကတစ္ဆာရှိမယ်ကောင်းနေတော့တစ္ဆာရှိတော့မကောင်းတော့ no ဂရိတိဝိဒါဘာပါလဲစင်ရည်ဖြစ်စေဘာဖြစ်လဲကျမ်းလိုက်ကျမ်းမာဒီဖြစ်စေပါမြဲ့။မာရေကနတ်ပါဘူးငယ်ဝကြည့်တော့ဒီအရင်ကြီးတဲ့ကောင်စီးပြီးချင်း forget it ပတ်တာ bye bye ပြတ်သွားပြီ။လူနာဖြစ်ပြီးတော့ကျန်ဟုတ်ဘူးလေ။တစ္ဆာရှိရဲဆိုတာကောင်းပြီဖြစ်စေဆိုးပြီဖြစ်စေဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ဘောကဒေဒီဖြစ်တစ္ဆာဆောက်။အကြောင်း faithful available and teachable တုံတယ်မှုကိုခိုင်ယူတဲ့လူငယ်ရလက်စင်ကောင်းဒီနေ့ကျွန်တော်တို့ faithful ဖြစ်ရတယ်။ဒီနေ့သားများပေါ်မှာအသင်းတော်ပေါ်မှာလူချင်းချင်းစီးပွားရေးမှာယုံကြည်မှုတဲ့အရင် trust အရေးကြီးတယ်။ဒီနေ့ကျွန်တော်က faithful အဲ့တော့ faithful fan တကယ်ပဲအာယုံရှင်မြင်သားမြင်ပြီးလေသူ့ရဲ့ပရိသတ်နော် fan ဆိုတဲ့အချက်ကရက်တောင်ပြောတာရက်တောင်ဆိုတာပါလေသူကမီးဆိုရင်ရက်တောင်ရောက်ပြီးလိုက်ပါဖြစ်တယ်။မီးကအိုးဘလို့အရှင်ဟိုတက်တာ fans ဆိုတာအဲ့ဒါပဲကျွန်တော်တို့အားပေးတဲ့ပရိသတ်ကျွန်တော်တို့မီးဟာဆရာန
င်းဖို့မျိုးတွေဒီကလည်းကျွန်တော်ကမပြောတဲ့ကိုဖြစ်နေတာမျိုးပေါ့နော်ဆရာဘာလို့လုပ်နေလဲဆရာမပြောတော့တခြားတော့ကျွန်တော်တို့ခက်မယ်တဲ့ဒါဆရာပြောရလားလဲဆိုတော့ကျွန်တော်ကတော့ခူးဆန်းတာပေါ့နော်ဒီအဲ့တော့ပြောအောင်ကတော့ပြောတဲ့ fan ဆရာလို့လေဘာလို့အားပြီးလဲဟာဆရာတော့ဘယ်လိုလဲဖြစ်ဖြစ်ဒါတော့အားပြီးတယ်နော်အဲ့တော့ Facebook ကျွန်တော်တို့ဟာတကယ်ပဲသစ္စာရှိတော်သူများဒါကဒီကလောရတဲ့အပြားပြောကျွန်မအင်္ဂလိပ်စကားသွားပြီးဆောတကတဲ့ဒီအပြင်ဖိတ်ဖို့နဲ့ royal နဲ့သူတွေမဟုတ်လားပုံမှုတဲ့သူပြောပြ royal ဆိုတာတဲ့ giving or showing firm and constant support and allegiance royal ဖြစ်တဲ့သူကတဲ့မင်းတို့တဲ့ပေးကမ်းတယ်ပြသတယ်ကြတာတော့တကယ်ခိုင်ခိုင်မာမာနဲ့တော့မင်းကို constant support ဟုတ်အပီလိုက်အပီလိုက်ဟုတ်ဘူးလေ down shot တော့ပါဝင်ပြီးတော့ပြတာပြီးတော့မှအားပေးတယ်လူတွေ allegiance to the a person or institution ဟုတ်ဘူးပဲဖြစ်ဖြစ်အဖွဲ့အစည်းဘုပဲဖြစ်ဖြစ် loyal ဖြစ်ဘာမှမလားခင်ရင်သိတော့ပါရှိနာမည်နဲ့လို့ဘိုင်လန်ချက်လို့ခေါ်တယ်။အဲ့ဘိုင်လန်ချက်နာမှာတစ်သေးကုန်ချက်ရှိတယ်၊ပြည်ကျွေချက်ရှိတယ်။ဟာအဲ့မှာအတင်းတော့အချီးလေးရှိတယ်။အဲ့ဘိုင်လန်ချက်ကြီးကခက်တိလေးလေးပဲ။ဒါပေမဲ့အဲ့မှာဖျားရှိခိုးတဲ့လူကလေသစ္စာရှိသွားတဲ့အဲ့မှာပဲနေတယ်။အိုးနာမည်ကြီးကအဟောပြောကောင်းတာလူများတဲ့ချင်းအဲ့လိုပရောဘလိုက်။သူတို့ချက်ပါသူကသစ္စာရှိသွားတဲ့နေရာကျွန်တော်ပြောကျွန်တော်ဆရာကတော့ notice လုပ်နေတယ်။အေးအဲ့ဒီအတင်းတော့တော့ใช่ loyal ဖြစ်ဒီကြံမှုမျိုးပါလေ loyal ဖြစ်တဲ့လူကတော့မဖြစ်တာဟာမတို့ဆရာဟောတာဘာဒီကုံမဲဟိုတင်းတော့တော့လေဟာအဲ့ဒီပဲသွားเนาะအဲ့ဒါ loyal ဘူးလို့အဲ့တော့ faithful and loyal အဲ့တော့ခြားနာမှုရှိတယ်ဆိုတာကျွန်တော်တို့တွေ့တာဒါကြောင့်ဘုရားသခင်ကကြီးကြီးရဲ့ဆိုတာအစွန်းတောင်ကြီးကြီးရဲ့ဆိုတာဒီတရားကိုပဲဒီတစ်ခုကိုပဲခရစ်တော်ပဲအာဟောဖတ်ပါဒီဖတ်ပါဟုတ်နော် faithful and loyal တတိယတော့ endurance ခံရနိုင်တယ် persecution trials testing temptation tribulation ဒီမှာနေစေခြင်းဆုံးသမ်းခြင်းသိဆောင်ခြင်းဆင်းရဲဒုက္ခအခက်အခဲတွေအားလုံးကိုတဲ့ခံရနိုင်တယ်ရောမခံကြီးရှိ36ပါးနဲ့39ပါးအမေဘာကျွန်တော်စာလို့အိမ်မှာဒီကြောင်းဘုရားဟောရဲ့ဘာမှပြောရဆိုရှင်ကြားလိုက်ဆိုအားလုံးကြားလို့သဘောကဘူးဘူးအားပြီးဘာပြီးလဲဆိုရှင်တဲ့ကြားလာလာဒီနေ့ဒီတဲ့စင်းရဲညွန်ညင်းချင်းအင်းစဲနှိမ့်ဆက်ချင်းမွတ်သိမ့်ချင်းအဝတ်ချည်စီရှိတဲ့ဘေးနဲ့ပြေတုံချင်းကုညက်ချင်းကိုခံရတော့လေကိုမှုလို့ဖြင့်အဘယ်မှုဒီခရစ်တော်ရဲ့ချစ်ခြင်းမြတ်တာတော်နဲ့ငါတို့ကို꽌စေမည်နီမ꽌စေသည်သာမကငါတို့ကိုချစ်တော်မူသောသူ၏ယေရှုတော်ကြောင့်ငါတို့သည်ထိုအမှုခတ်သိမ်းတော်ကိုခံစေတွင်အထူးသဖြင့်အောင်မြင်ကြ၏ More than conqueror တာမအောင်မြင်တာမဟုတ်ဂုံလူနဲ့အောင်မြင်တဲ့ခရစ်ယာန်သက်တာလေးပြာခံနိုင်တဲ့ခွန်အားကြားလို့ဒီမှာပြေးလာအဲ့တော့ဒီကြီးရဲ့ပြောရတာလားစုံတန်းတော့ရှိချင်းနေကျွန်တော်တို့ယုံကြည်ခြင်းကြောင့်ဖြစ်တဲ့အခါမှာမခံနိုင်ကျွန်တော်တို့ယုံကြည်ခြင်းပြတ်သွားရင်ကျွန်တော်တို့တည်ကြည်တော့အကြောင်းကိုတည်ကြည်ခြင်းမှာ faithful ပါပဲ loyalty ပါပဲ the endurance ခံနိုင်တဲ့ခွန်အားဖြစ်ပါမယ်နောက်ဆုံးတော့ love မေတ္တာဖြစ်တယ်ခရီးကြီးတို့ကမေတ္တာဖြစ်တယ်ပဲဆုံးတယ်ဘုရားသဘောကလည်း nothing can separate us from the love of Christ ပြတော်ရဲ့ချစ်ခြင်းမြတ်တာလေးဘယ်နေရာမှာဒါလို့ပြောတယ်သူကျွန်တော်ကသစ္စာပြတ်တိုင်းချစ်တော်အာမရှင်ဒီကောင်မတော်မေတ္တာရှိတော့ချားပါကျွန်တော်မေတ္တာရှိဒီမှာရှိတဲ့လူကြည့်ရဘုံမှာရှိတဲ့လူကြည့်ရအဲ့မှာကျွန်တော်ရဲ့တည်ကြည်မှုတွေဟာပြတ်ပြားပြီးတော့ပါတယ်အဲ့တော့ဒီကောခံကြီးစပုတ်အငယ်ဖြစ်မှာဘာကြီးလဲဆိုမေတ္တာကြီးတဲ့ဟောက်ကြံခြင်းသဘောနဲ့အစင်ကင်းလို့တယ်
ကျမ်းစာမြတ်တာကိုကိုယ်ပြိုင်ခြင်းမရှိမှန်မှန်တာမရှိမမြောက်မဆောင်ခြင်းတည်းဟောကျိုးရှာတာဒါကြောင့်ကျွန်တော်တို့ခရစ်တော်ဟာတဲ့မြတ်တာနဲ့ပြည့်ဝတဲ့အတွက် faithful and that တည်တည်တည်ကျမ်းပြန်အဘောမှာတစ္ဆာဖြစ် obedient and that တည်တည်တည်နာခံတော့မှာပွားတယ်အကြောင်းဒီနေ့သုံးချက် strong solidAnd steadfast. Steadfast be there to be a chance you will have a time to Tahu lo hu Koru tube tahu lo hu Sadae lube dange Kito be ma Shige ne kuru ga ne lo hu Ma kito a Takhe no kue a sebo ka Kero na so ni gongyo ma Jange de kune ni gong chuk chuk Second Corinthians chapter 16:9.မယောဇဉ်ဒုတိယဆောင်ခန်းကြီး16ပုံမှာ For the eyes of the Lord range throughout the earth to strengthen those whose hearts are fully committed. ဒီအရင်မျက်စိတော့ဟာတဲ့ကဘာမီရွားလို့ကြည့်ပြီးတော့ပါတဲ့တကယ်ပဲစိတ်နှလုံးအကျွမ်းနဲ့သူ့ကိုအခန့်နဲ့လူတွေကိုတဲ့ခွန်အားနဲ့ပြေဝစီဖို့ရှာဖွေတဲ့Today, strong, solid, and steadfast Christians are committed Christians. The game is, they are kicked back. Since then, I mean, she is in the house. Any group of people, she is in the house. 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 Any effect, she is in the house. We are in the house. She is in the house. She is in the house.ကြတဲ့အကြောင်းလေးတွေတင်တော့ဖြစ်ပါတယ်။ပုဂ္ဂိုလ်ကြတဲ့စစ်စစ်ပြီးတော့မှအမလောက်ဘာရှိပလဲ။လောက်ခိုင်မာတောင်းတင်းနေတယ်။ဘလောက်ဒီကြည့်ပြီးတဲ့အဲ့လိုမျိုးဘုရားရှင်ကရှောင်ပြီးတော့မှငါပြည့်ပြီးတော့မှအသုံးပြုဖို့ရှိတယ်ဆိုတော့နားလေတော့မှသူတော်ကြီးနဲ့ပြောတော့ဒီကောင်ဒီကောင်ကိုတောင်းပြီးတော့